ော်တို့အဖွဲ့ကတော့ထိုင်းနိုင်ငံစမောစာခွန်မာချန်မြို့မှာအခြေစိုက်တဲ့ Labor Right Foundation လို့ခေါ်တဲ့အလို့သမား Foundation AI ကဖြစ်ပါတယ်ကျွန်တော်တို့ကတော့ထိုင်းနိုင်ငံမှာရှိနေတဲ့ရွှေပြောင်းလူသမားတွေကိုအဓိကကူညီဆောင်ရွက်ပေးတာကတော့သူတို့အမှုအခင်းလေးတွေဖြစ်ပေါ်လာရင်ကူညီဆောင်ရွက်တယ်သို့တော်ညာလည်းအဓိကကျွန်တော်တို့ဆောင်ပေးပြီးအဓိကလှုပ်ဆောင်တာကတော့အလို့သမားတွေကိုသူတို့တည်တည်တည်တဲ့အလို့သမားအခွင့်အရေးစီရင်စီကံဥပဒေတွေကိုတည်အောင်ကျွန်တော်တို့နေလှည့်ပြီးမှအလို့သမားတွေကိုအသိပညာပေးတဲ့လုပ်ငန်းကိုဦးစားပေးလုပ်ပါတယ်။ဘာကြောင့်ကျွန်တော်တို့အဲ့ဒါကိုအဓိကထားပြီးဆောင်ရွက်တာလဲဆိုတော့တန်းနဲ့ရှိတဲ့အလို့သမားတွေဟာထိုင်းနိုင်ငံမှာကာလရှိကြသွားနေလာတဲ့ခါမှာ CBO CSO NGO တွေ Foundation တွေပဲအားကိုးနေတာမျိုးမဟုတ်ပဲねမိမိတို့ရဲ့အခွင့်အရေးကိုကိုယ်တိုင်သိရှိပြီးမှကိုယ့်ဟာကိုယ်အလို့သမားတွေနဲ့စုပေါင်းညီညွတ်စွာနဲ့ကိုယ့်ပြဿနာကိုကူညီဖြေရှင်းတော့အဓိကဆောင်ပေးပြီးလုပ်ကြတာဖြစ်ပါတယ်အဲကျွန်တော်တို့အဖွဲ့အစည်းကိုဆက်သွယ်ဖို့ကတော့ကျွန်တော်တို့မှဒီ page ရှိပါတယ်ကျွန်တော်တို့ရဲ့FNWSE ဆိုတဲ့ page ကိုထူထောင်ထားပါတယ် page messenger ပေါက်ကနေပြီးမှမိမိတို့ရဲ့ဖြစ်ချင်တာလေးတွေသိချင်တာတွေအခုကြီးတောင်းခံချင်တာကိုစာရေးသားလို့ရတယ်လို့ကျွန်တော်ရဲ့ယုံဖုံဖြစ်တဲ့39633999ဆိုတဲ့တယ်လီဖုန်းယုံဖုံနဲ့တည်းဆက်သွယ်လို့ရတယ်လို့နောက်ကျွန်တော်တို့မှရှိနေတဲ့ဝန်ထမ်းတွေတူချင်းကိုပိုင်တယ်လီဖုန်းတွေလည်းရှိပါတယ်အဲ့လိုနည်းနဲ့ကျွန်တော်တို့ပြောချင်တာကတော့ကျွန်တော်တို့ messenger page ကပဲဆက်သွယ်တာပဲဖြစ်ဖြစ်တယ်လီဖုန်းနဲ့တရားဆက်သွယ်တာပဲဖြစ်ဖြစ်တမမို့ကျွန်တော်တို့ယုံတည်နေရနဲ့မဝေးတဲ့ဒေသကပုံကူတွေဆိုရင်ယုံတိုက်ရိုက်လာရောက်ပြီးတိုင်ပင်ဆွေးနွေးအဖြစ်ချကူညီတောင်းခံလို့ရပါတယ်လို့ကျွန်တော်အနေနဲ့ပြောကြားလိုပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်